ก็ว่าแหละกูก็ပြောလိုက်တာလေเนี่ยลูจี้ဖြစ်နေပါ ई เนาะอ๋อลูจี้ลูจี้ဟုတ်ပြီลูจี้ဖြစ်တဲ့อยู่แล้วไม่เอาดิล่ะပါดิล่ะပါดิล่ะပါดิเออဟုတ်ပြီဟုတ်ပြီဟုတ်ပြီพี่ชาเปลี่ยนมิดาเออพี่ชาเปลี่ยนมิดาเลยมวยพွားล่ะมั้ยยินดีเลยด้วยก้าวซ้องฤโอเวยุ้ยเฉ็ดผิดเตฟันตินาโอนี่สิตองยินตริต้าเยอ้นหนอกเนอายจ้อสนิทโกพุ่มยูเสียราจังมวยหยาบาญาญีทะเม็ดสีบาเดฟาตินาเนซูตรีดาลีไข่แย้สีกาปองเป้ละสีออมเย็นซามวยพွားနိုင်มาเดมิมี่เยปฐมาซงละซอมมอฟาตินาโอ้ตูเนี่ยပြောเสียอ่ะมั้ยผิดเสียจริงเหรอจนนุ้ยเงินเนี่ยไม่ตุยเว้ยไม่หนีနိုင်หูยาจมารว่าเซจอแต่อยวยมาไม่หุตรากูซูมูเยจนอติบาเฮ้โหจนนุ้ยเงินอูหลอပြောโหลแลนี่เนี่ยเทเทပြီးတော့စော်ခိုင်းပြောတာမဟုတ်တော့ဟုတ်ဘာဝင်ညာပြောကြမယ်ကိစ္စရယ်ကျွန်တော်သိပါတယ်ဒါမဲ့နေငယ်ဘာပြောစင်လဲဆိုတော့ကျွန်တော်သိရဟုတ်ကျွန်တော်အခုလိုပြောလိုက်လို့ဖြစ်လာမယ်နောက်ဆက်တဲ့ကိစ္စတွေလည်းကျွန်တော်စဉ်းစားထားပြီးသားပါနေငယ်ကကျွန်တော်လက်ခံမယ်ဆိုရင်ကျွန်တော်အရာအားလုံးရင်ဆိုင်ရေးပြီးတော့နှွေးငယ်ရှေ့ရလဲကျွန်တော်ရက်တည်ပေးမယ်ကျမရှင့်လူလူတရားမဟုတ်ဘူးလေကိုစုမွေကျမအတွက်တော့လက်ခံမခဲရင်နေဒီစကားတွေမပြောခဲ့ဘူးလို့ပဲထားလိုက်ပါနှွေးငယ်ကျွန်တော်မယုံကြည်သေးဘူးပဲကျွန်တော်ဘုံဒီလေးကိုကျွန်တော်ရဲ့သွေးရင်သားရင်တယောက်လို့ကျွန်တော်ဆောင်းရှောက်มาပါဟိုနေငယ်ကျွန်တော်လေးလာခြင်းတယ်ဆိုရင်စိတ်တော့ချိန်ယူလေးလာလို့ရပါတယ်ဟိုလေနေငယ်ကျွန်တော်ကိုညင်းနေပဲဖြစ်ဖြစ်လက်ခံနေပဲဖြစ်ဖြစ်အခုချက်ချင်းတော့မဆုံးဖြတ်လိုက်ပါနဲ့ဟိုအချိန်ယူပြီးတော့တရားစဉ်းစားပြီးမှကျွန်တော်ဖြစ်ပြီးပါရပြီမင်းရတယ်ကလာယူမလို့ပဲတငယ်ချင်းတွေကမုတ်စားဖို့ခေါ်ရတယ်လိုက်သွားလိုက်တာအေးပါရပါတယ်ပိုင်စိုးတယောက်မတွေ့ရကြပြီပဲရောက်နေကိုကြီးလာနိုင်ငံခြားသွားမလို့ဆိုပြီးတော့တင်းတဲ့နေတစ်ခုပြီးတစ်ခုတက်နေလေအကောင်းလိုက်လားအဲ့တော့ညီရန်လက်ဆောင်ပစ္စည်းကျဲသွားမှလို့ရပြီပေါ့ဟာဘယ်ရတာသူ့ဆော်တော့အန်လိုဝါမဟုတ်သေးဘူးဟုတ်ပါပြီညောပါလေးလုံနေလိုက်ကွာဒီမလေးကမော်ရယ်တင်းတဲ့တက်နေရလေဒီပုံစံမောင်းနေတဲ့တဲ့ငယ်ရောနှစ်ချီတွဲတော့လိုက်ပြင်းနေသူကများဟာကိုမောင်းလည်းဘာလို့ပြောလိုက်တာလဲသူများကလူကြီးဖြစ်နေပါ ई เนาะအော်လူကြီးလူကြီးဟုတ်ပြီလူကြီးဖြစ်တဲ့အရွယ်လည်းမရောက်သေးလှပါလေလှပါလေလှပါလေငယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီပိချပြင်းပြီးတာအဲပိချပြင်းပြီးတာလေငယ်စစ်ကြည့်လိုက်နော်ရှူလိုက်ရပြီနော်မခဏလေးနော်ကိုမောင်းဒါပြတော့ပြရမလားအမလေးပြရမယ်လူမျိုးမဟုတ်တာယူပါပိုင်ဆိုးတာပြောလိုက်ငါသတိရတယ်လို့နော်တကယ်မယူဘူးလားဟောမယူပါဘူးဆိုတော့အဲ့ဒါတော့မနော်ပြတာကူပါတက်တာလာမယ်ဆိုကြိုးလည်းမပြောဘူးလာမအောင်ကြိုးပြောရမှာလားလာတင်တဲ့ချိန်တိုင်းလာလို့မရဘူးလားမဟုတ်ပါဘူးစိတ်မဆိုးပါနဲ့ကော်ဖီတောက်မှာမတောက်ဘူးအေးအေးရောဘာမှမတောက်ချင်ဘူးမလည်းဘာစိတ်ဆိုးနေပီတာပီတာနေလေတဲ့နေမကောင်းလို့ပြန်သွားတယ်အဲ့ဒါကြောင့်မလို့တော်တော်လေးအလုပ်တွေရှုပ်နေတာပေါ့လေဟုတ်လားနည်းနည်းပါပြန်တော့မယ်ဟာဘာဖြစ်လို့လဲအခုမှရောက်တာဟောရီးစားတယောက်လုံးဝင်လာတော့မမြင်ရတော့အလုပ်တွေရှုပ်နေတာဆိုတော့တော်ကြနောက်ကြောက်လာလို့ရှင်နောက်ရက်ဖြစ်နေမှာစိုးလို့ပါမှားလေဗျာတော်တော်ရင်းနေရတယ်တူတယ်နော်ဩသူ့ပြောနေအဲ့ငယ်တငယ်ချင်းညီမလေးတို့ရင်ကွန်ပျူတာပြက်လို့ရှင်ဒီမှာပြင်နေကြတာမှန်ပါပဲမရဲ့ဒီနေ့တော့တိတ်ဆိတ်မကြည့်ပြန်တော့ဟောမပြန်ပါနဲ့ဟောလှုပ်ဖြစ်ပြီးရပြီကိုဖို့ပြန်လိုက်ပါဦးနော်
ก็อีกมาเปล่าเนี่ยมาเลี้ยวเจ้าเลยย้อนอดีตแต่ใครมาเยอะมาเจ้าได้ทักแกกูอีเจ้าย้อนเลยมาลาไปเนี่ยไอ้มาเนี่ยเป็นปีเอซิทายส่วนนี่มาทีนี้ตีไปย้อนมาลาวุ้ยแกมาเปล่าเลยเปล่าวุ้ยเนี่ยมาเลี้ยวเลยย้อนลูกเดี๋ยวมันลุกชนเอาตีเดี๋ยวมันวนซาวเนี่ยย้อนลูกผมเลยบาลูมา โอ้ยมิวสิกเนี่ยพัฒนาไม่รู้ชนะเลยกูยี่โอ้ตัดเชนโอ้กีดาวเนี่ยพัฒนาแต่รู้สึกว่ายี่เลยไม่รู้ชนะมันยังมาเลยมิวสิกว่าตอนนั้นไปส่วนเลยกูยี่ที่ยังทำเนี่ยเขาเอ้ยบ้าไม่พิจารณาสนามงานเส้นทางไปไม่เข้าไปละแต่แกเนาะแต่แกเบี้ยวนี่ละไอ้ทำไมนี่ไอ้ป้ามาเป็นเราที่ยี่เชนสีเดียวส่วนงานจิ๋วมาเนาะวิ่งเชนเจ้าบ้ากูยี่กูยี่ด่าคุยไปจีละยี่มาเรียลเลยสร้างกองโจซาบีมาเข้าไปบ้า你表现哪样了？我，贵，贵，哎，不急不，啥比较帅呢？用了，帅了啥？不急搞，送得用嘛呗？阿皮罗，给吧，你用嘛？别买哪样了？多拿，不要。